ရွာထဲမှာအင်းအားရေပြင်းပေါ်ငှက်တော်အမဲလေးတွေဝဲပြန်းနေပြီးအုတ်အော်တန်တဲ့ဆက်ဖြော်ထားတဲ့လေကိုအရသာခံရင်ရေပြင်းတဲ့နောက်ကျွန်းပစ်ချလိုက်တာငါတို့ရဲ့လူငယ်ဘဝပဲဟိုဘက်ကမ်းမှာကြည်စံစမ်းပစ်နေတန်ကိုကြားနေရတယ်အဲ့ဒီအထဲကကြည်စံမှန်ပြီးငါတို့သေနေခင်မှန်မသိကြဘူးတမရယုံမှာ85ပြားတန်းကလက်တစ်ဖက်ပြက်ဒါသမာဇက်ကားကိုတိုးကြည့်ဖို့မြို့ကြည့်တယ်နံပါတ်ခွန်အဝါဘတ်စကားအိုကြီးကိုတွေ့စီးရင်ကြည်တက်ခဲ့ကြတယ်ငါတို့ဟာလက်တစ်ဖက်ပြက်တွေအသေးကောင်တစ်ပိုင်းတွေရွာထဲမှာခိုင်မျိုး